မီယာချစ်သူများအတွက်သူမဲတန်းချီကန်ဆာမဲ့အစီအစဉ်စတင်လိုက်ပါပြီ promotion အမှတ်သားပါ premier 3 in 1 premier noto တွင်အထူးစုကြီးသိန်း500တစု၊သိန်း100တစု၊စေသိန်းစု90စု၊တသိန်းစု900စုတို့အပြင်အထုပ်သိန်း5ရုပ်ပါဝင်တဲ့စုပေါင်း17သိန်းကျော်ကိုချက်ချင်းတော့ချက်ချင်းကန်ဆာနိုင်ပါတယ်ကန်ဆာမဲ့ကာလကတော့ January 2018မှ March 2018ထိဖြစ်ပါတယ် dotani do မြန်မာပြည်မြန်မာတို့ရဲ့ premier coffeeMiss International မြန်မာ2015ဝင်တာဖြစ်တဲ့အလှမယ်အမရာငိမ်းဟာ Miss Universe မြန်မာ2019ကိုဝင်ရောက်ရှင်ပြိုင်မှာဖြစ်တယ်လို့သိရပါဗျ။ Miss Universe မြန်မာပြိုင်ပွဲကြီးအတွက်အချိန်ယူပြင်ဆင်မှုပြုလုပ်နေပေမယ့် April လဆန်းမှာရွေးချယ်မဲ့ Miss Universe ရန်ကုန်ပွဲကြီးအတွက်ကတော့ပြင်ဆင်ချိန်အနည်းငယ်ပဲရခဲ့တယ်လို့အလှမယ်အမရာငိမ်းကအခုလိုပဲပြောပါဗျ။အမှန်တမ်းပြောလို့ရှင်တော့အချိန်ကတတိလောက်ကြံသေးရလို့ကောက်ကိုထင်ပြီးတော့ဒီနှစ်လည်းမလုပ်ဖြစ်ဘူးလို့ကြားရတကယ်လည်းမလုပ်ဖြစ်ဘူးပေါ့နော်ဒါပေမဲ့ဒီကြားရမှာမမျှော်လင့်မယ်ဒီလာမယ့် April လထဲမှာ Miss University ရန်ကုန်ကဒီပြေရွှေ့မယ်ဆိုပြီးရုတ်တရက်ဖြစ်သွားတဲ့အခါကျတော့ဟိုပြင်ဆင်ချိန်တော့ရန်ကုန်ဘွဲတော်ပြင်ဆင်ချိန်ကအရန်ကတ်သွားပြီပေါ့နော်အတက်နိုင်ဆုံးတော့စူးစမ်းပြီးပြင်ဆင်နေပါတယ်တကယ်လို့ Miss University ရန်ကုန် Crown တစ်ခုထပ်ရခဲ့မယ်ဆိုရင်လည်းဒီ Final Miss Universe မြန်မာမှာမြတ်ဘက်ကတော့အကောင်းဆုံးဖြစ်အောင်စူးစမ်းပြီးပြင်ဆင်သွားမှာပါပြိုင်ပွဲအတွက်သူမမှာလိုအပ်ချက်ရှိနေသေးတဲ့အပိုင်းတွေစူးစမ်းပြင်ဆင်နေတဲ့အကြောင်းကိုအလှမယ်အမရာငိမ်းကအခုလိုပဲပြောပါဗျာဘယ်ရလိုအပ်ချက်ဖြစ်ရှိနေလဲဆိုအားလုံးသိတဲ့အတိုင်းပဲ body ပေါ့နော်ဟိုခန္ဓာကိုယ်ကကျတော့ဟိုဂျင်မဆော့ရလဲကြာသွားပြီနောက်ပြီးတော့ငါကိုယ်ရက weight ကတက်လွယ်ကျလွယ်တဲ့အမျိုးအစားဖြစ်တဲ့ခါကျတော့ဟိုဂျင်ကိုတေချာလေး trainer နဲ့ train ရတယ်နောက်ပြီးတော့ catwalk ပိုင်းနဲ့ပတ်သက်ပြီးလိုရာလေးတွေလည်းရှိတယ် catwalk ကဆိုတော့ swim suit catwalk ဆိုတာဘယ်လိုမျိုးဆိုတာဒါကကိုယ်ကအမှန်တိုင်းပြောရရင် international ပွဲတော့ပြန်ခဲ့ပြီးရဲ့နောက်မှာဟိုအားနေရလေလိုအပ်တာတွေအများကြီးကိုရှိနေပါတယ်အဲ့ဒါတွေလည်းအတန်းနိုင်ဆိုစူးစမ်းပြီးတော့ပြင်ဆင်နေပါတယ် catwalk တော့လည်း trainer နဲ့တေချာ train ဖြစ်တယ် body ပိုင်းတော့လည်းtraining ground မှာပေါ့နော်ဟို personal trainer နဲ့တခြား train ဖြစ်ပါတယ်အရှိမလဲဘေဖိုရက်ကပြိုင်ပွဲတစ်ပွဲဖြစ်တဲ့ Miss International ပွဲကြီးကိုမြန်မာကိုစားပြုဝင်ရောက်ရှင်ပြိုင်ထားပြီး Crown တစ်ခုရဘူးထားပေမဲ့ Miss Universe မြန်မာ2019ကိုဝင်ရောက်ရှင်ပြိုင်မဲ့အချိန်မှာတော့ရင်ခုန်မှုတွေရှိနေပါတယ်လို့အလှမယ်အမရာငိမ်းကအခုလိုပဲပြောပြပါဗျာ။အရှိမလဲအမရာ Big 4ပြိုင်ပွဲတစ်ခါတစ်ခုတော့ပြန်ခဲ့ပြီပေါ့နော် Miss International ဒါပေမဲ့ Miss Universe ကတော့ကမ္ဘာအကြီးဆုံးနဲ့လူတွေလူတန်းပေါင်းများစွာစိတ်ဝင်စားခြင်းခံရတဲ့ပြိုင်ပွဲတစ်ခုဖြစ်တယ်။နိုင်ငံကိုစားပြုဖြစ်လာဖို့ဆိုတာလဲအများအဲ့ဒီအကျိတ်နဲ့စူးစမ်းပြီးတော့ရှင်ပြန်ရမှာပါအမဲမှာအမှန်တိုင်းပြောရရင်အဟောင်းတရားလို့ပြောပေမဲ့လိုအပ်တာတွေအများကြီးရှိနေတဲ့အတွက်အမဲကိုယ့်ကိုအမဲအစ်စ်လိုပဲစဉ်းစားပါတယ်အစ်စ်လိုပဲစဉ်းစားလို့တာအမဲ City ပွဲရနေပြီးတော့ပြန် join ပြီးတော့မဒီလို Universe ကိုပြန် Miss Universe မြန်မာကိုပြိုင်မှာဆိုတော့အမဲကိုယ့်ကိုအစ်စ်တရားလို့ပဲစူးစမ်းခံယူပြီးတော့စူးစမ်းပါတယ်လိုအပ်တာတွေအများကြီးရှိနေတယ်လက်ရှိမှာတော့ Miss Universe ရန်ကုန်ပြိုင်ပွဲမတိုင်ခင်အမှုပညာအလုပ်တွေလက်ခံထားတာမရှိပေမဲ့ခင်မင်ရင်းနှီးမှုတွေအရ show wear တွေမဂ္ဂဇင်းနဲ့ကြော်ညာတခုရိုက်ကူးဖို့ရှိတယ်လို့ပြောပါရယ်ဒီနှစ်ထဲမှာတော့ Miss Universe မြန်မာပြိုင်ပွဲအတွက်ပဲအာရုံစိုက်ထားပြီး Miss Universe မြန်မာဖြစ်လာဖို့ကသူမရဲ့အကြီးဆုံးအိမ်မက်ဖြစ်တယ်လို့ဆိုပါရယ်